Diphthong ကသရတန်နှစ်တန်ကိုပေါင်းပြီးနောက်ထပ်အတန်တစ်တန်ကိုတည်ဆောက်တယ်။ Diphthong ၃မျိုးရှိတယ်။ I, oi, ow. I, oi, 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 oi. Ow, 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 ow. Buy, boy, bow. Style, toy, how. Child, joy, now. Sky, oil, towel. Di neer maကျွန်တော်တို့လေ့ကျင့်ရမှာက diphthong ၃မျိုးထဲကတစ်ခုဖြစ်တဲ့ ow ကသရ R နဲ့ နှစ်တန်ပေါင်းပြီး ow အတန်ကိုတည်ဆောက်တာဖြစ်တယ်။ ow အတန်ဘယ်လိုထွက်လာတယ်လဲအတန်ထွက်ပြအောင်ဘယ်လိုလေ့ကျင့်ရမှာလဲကြည့်အောင်။မှန်ကန်တဲ့တန်ထွက်လာနိုင်ဖို့ဆိုရင်သရ R နဲ့ နှလုံးကြားအတန်ဆက်စပ်မှုကိုအာရုံစိုက်ရပါမယ်။ပါးစပ်ကိုဖွင့်နိုင်တဲ့လောက်ကြည်ကြည်လေးဖွင့်ထားပါ။ရှာကိုပြန်ထားပြီးရှာထိတ်ကအောက်ပိုင်းသွားရဲ့နောက်ကိုထိနေရမယ်။နောက်ရှာရင်းကိုလေချောင်းစီသို့ဆွဲတင်ပါ။ Ow, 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 ow. How, now, out, tongue. About, allow, amount, bow, brown, clown, couch, count, crowd, doubt, downtown, drown, eyebrow, flower, found, frown, ground, loud, mouth,
playground, powder, shout, south, thousand, vowel,